လက်အောက်ချီပြီးနောက်ကညီညီလေးဆိုစမ်းပါဗျာအနန္တ၅ပါးကိုရှစ်ခိုးပါဤဖျားအနန္တ၅ပါးရှစ်ခိုးပြီးတဲ့နောက်ဒီကနေ့ဘုန်းကြီးတို့1339ခုနှစ်တဇောင်မုံလစုပ်4ရက်နေ့ညတောင်ငူမြို့ရွှေဆံတော်ခေါဘကပင့်လျောက်ချက်အရာရွှေဆံတော်ဇေဒီတော်မြတ်ကြီးအတွက်ဘုန်းကြီးကပါဇက်ဆိုင်လူဆိုင်တရားဓမ္မတွေကလှူနိုင်တဲ့ပုံကိုယ်တွေဆိုတော့ချွေးနှဲစာလေးတွေနဲ့ကို့နောက်အရိတ်တဖွယ်ပါမဲ့ဒါနဒုတ်ကြီးကိုစိုက်မြုပ်ရအောင်ကျင့်ပတဲ့တရားပွဲကြီးဒီတရားပွဲကြီးမှာဘုန်းကြီးနောက်ပိုင်းဇလံကြီးညာထားတာကကိုပြုတ်တဲ့ကံကိုသာခံတဲ့ပါတယ်တုံးပြိဿကြီးဒီနေ့ကံအကြောင်းကိုဟောမလို့ကံဆိုတာပြိဿကြီးကြားဘူးတယ်မဟုတ်လားကံအကြောင်းတော့သဘောပေါက်တဲ့လူနည်းလိမ့်တချို့ကံအကြောင်းကိုသဘောမပေါက်ဘူးဒီကံဒီဘယ်ကထွက်လာတာလဲလို့ဆိုတော့ဘုန်းကြီးတို့ကမ္မဆိုတဲ့ပါဠိကထွက်လာကမ္မဆိုတာပါဠိပြန်တော့အမှုဘိဓါကြီးကမ္မကိုကျွတ်တို့မြန်မာလိုပြန်တော့ဘယ်လိုခေါ်တော့အမှုကဘိဓါကြီးမေးရအောင်ဘယ်နှမှုလောက်ရှိလက်ထောင်ပြမယ်နော်ဘယ်နှမှုလောက်ရှိ3မှုလက်ထောင်ပြတော့ဖြေတတ်တာမဆိုးပါဘူးနော်3မှုအဲ့ဒီ3မှုကိုဘုန်းကြီးပြောမယ်နောက်ကလိုက်ဆိုစမ်းပါကာယကမ္မဝစီကမ္မမနောကမ္မဘယ်နှမှုတော့ကာယကမ္မဆိုတာခန္ဓာကိုယ်နဲ့ပြုတဲ့အမှုဝစီကမ္မဆိုတာပါဇက်ကပြောတဲ့အမှုမနောကမ္မဆိုတာစိတ်နဲ့ကြံတဲ့အမှုဘယ်နှမှုတော့ကာယကံမှုသည်ဘုန်းကြီးတို့ဘယ်လောက်ရှိသလဲလို့ဆိုတော့3ပါးရှိပါပါဏာတိပါဒအဒိဏဒါနကာမေတုမိစ္ဆာစာရဝစီကမှု4ပါးသည်မုသာဝါရပိတုနာဝါစာဖရုတ်တဝါစာတံဖပလာပဝါစာ4ပါးမနောကမှုသည်အဘိဇာဗျာပါဒမိစ္ဆာဒိဋ္ဌိ3ပါး3ရယ်4ရယ်3ရယ်ပေါင်းတော့ဘယ်လောက်ရှိအဲ့ဒါကိုဒုစရိုက်10ပါးလို့ဒီလိုခေါ်ပါတယ်အဲ့ဒီဒုစရိုက်10ပါးသည်ဘုန်းကြီးတောင်ငူမြို့မှာဟောခဲ့ပြီးသားဖြစ်တဲ့ဖြင့်အကျယ်တဝင့်ဒီဇတ်ထုတ်ထဲမှာဘုန်းကြီးထက်ဆွက်ပြီးတော့ဟောစရာမလိုတော့ပါဒါဖြင့်ကောင်းပြီအဲ့ဒီကံအကြောင်းကိုဘုန်းကြီးသဘောပေါက်အောင်ပြောပရိသတ်ကြီးဒီကနေ့ရောက်လာတဲ့ပရိသတ်သည်မိမိရဲ့စားဝတ်နေရေးအတွက်ငွေရအောင်မရှာဘူးလားပရိသတ်ငွေရအောင်ရှာတဲ့နေရာမှာခန္ဓာကိုယ်ကြီးနဲ့အလုံးမလုံးဘူးလားအဲ့ဒါဘာမှုခေါ်မလဲကာယကံမှုဗါတဲ့တို့ငွေရအောင်ရှာတဲ့နေရာမှာပါဇက်ကကောမပြောဘူးလားဘာမှုခေါ်မလဲစိတ်ကကောမကြံဘူးလားဘာမှုခေါ်မလဲဒါဖြင့်ခမည်းတော်ငွေရအောင်ရှာတဲ့နေရာမှာခန္ဓာကိုယ်နဲ့လည်းလှုပ်တယ်ပါဇက်နဲ့လည်းပြောတယ်စိတ်နဲ့လည်းကြံတယ်ဆိုတော့ခမည်းတော်နေတိုင်းအမှုပဲနှမှုရှိ3ပါဗျာဒါဖြင့်ဒီပရိသတ်ကြီးအမှုတယ်လို့ဘုန်းကြီးပြောလိုက်ရင်လွဲမလားမလွဲပါဘူးဗျာတချို့ကယုံတို့ခတ်တို့ရောက်မှအမှုထင်တာအမှုတန်းလန်းကြီးနဲ့အခုပရိသတ်ကြီးခမည်းတော်နေ့စဉ်ဘယ်နှမှုရှိ3ပါဗျာအမှုတယ်တွေဆိုတာများဘုန်းကြီးပြောတာလွဲသွားမလားမလွဲပါဘူးဗျာဒါကြောင့်
နေ့စဉ်နဲ့အမျှဒီအမှုသုံးမှုကိုပြုနေကြတဲ့လူသားတွေဒီအမှုသုံးမှုနဲ့ပြုတ်ပြီးတော့ငွေရှာလို့ရလာတော့ပရိသတ်ကြီးဝယ်ချင်တာတွေဝတ်ချင်တာတွေအိတ်ချင်တာတွေစားချင်တာတွေပြောချင်တာတွေအဲ့ဒီအကျိုးတရားတွေမခံစားရဘူးလားငွေမရှာလို့ငွေမရရင်အိမ်ဆောက်ချင်တာငွေနဲ့မှဆောက်ဖြစ်တဲ့ဖြင့်အိမ်ဆောက်နိုင်မှာမလားငွေမရှာလို့မရရင်ဝတ်ချင်တာငွေရှိမှဝတ်ရတဲ့ဖြင့်ပရိသတ်ကြီးငွေမရှာရင်ဝတ်နိုင်မှာဝတ်ရပါဗျာဒါဖြင့်ကောင်းပြီစားဖို့ကောငွေရှိမှစားရတဲ့ဖြင့်ငွေမရှာရင်စားရပါငွေရှာတဲ့နေရာမှာဘယ်နှမှုတော့ဒါဖြင့်အဲ့ဒီအမှုသုံးမှုကိုပြုနေတဲ့ပုဂ္ဂိုလ်များသည်ကမ္မဆိုတဲ့ပါဠိကထွက်လာတဲ့ကံမို့ကံဆိုတာပရိသတ်ကြီးသူများပြုတဲ့အမှုလားကိုပြုတဲ့အမှုလားကိုပြုတဲ့အမှုပါဗျာကိုပြုတဲ့အမှုဒါကြောင့်ကံကိုယုံကြည်ရင်အလုတ်ကိုယုံကြည်ပါသူများလုပ်တာမဟုတ်ဘူးကိုလုပ်တဲ့အလုတ်ကိုယိုသေးရင်ကံကိုယိုသေးပါတဲ့ကံအကြောင်းသဘောပေါက်ပါလားတချို့ကကံအကြောင်းသဘောမပေါက်တော့ပြောတယ်အိုးတဲ့ကံရှိချမ်းသာလိမ့်မပေါ့တဲ့ကံသူများပြုတာကြလို့ကံဆိုတာမိုးပေါ်ကြကြီးမှတ်နေထင်ပါရဲ့ကံယုံလို့စူးကြုံနေတော့ပါတယ်စူးလာပဲဟာစူးရီဟာပြီမနှောကဒီပေါ်နေစူးမဟာပါဇက်ကပြောတယ်ဝစီကစူးကြုံမရောက်နေတဲ့ခြေတော်ကလေးကိုပြန်ရောက်တဲ့ကာယကအဲ့ဒီကံသုံးပါးရောက်စူးပုံကိုမနှင်းမှမစူးမှမစူးအောင်လုပ်တာဘယ်သူလဲကိုလုပ်တဲ့အလုပ်ကိုကံခေါ်တယ်ဒါသဘောပေါက်မလားတချို့ကပြောသေးအိုးတဲ့ကံရှိစားရလိမ့်မပေါ့သူများလုပ်တဲ့အလုပ်ကြီးကြလို့တမင်သက်ကံကြီးကကိုလာအကျိုးပေးမဲ့ဟန်ကြလို့ကဲထမင်းဩတဲ့ထမင်းချက်ပြီးပြီထမင်းတော့ဖြစ်နေပြီကံရှိစားရလိမ့်မပေါ့ဆိုပြီးထိုင်းနေစမ်းမှာထမင်းဩတဲ့ကထမင်းကခြိတော့ပေါက်ပြီးပါဇက်ထဲလာဆင်းမှမလားပြုဝေးတာတနေကုန်ထိုင်ဆောက်ကံရှိစားရလိမ့်မပေါ့လို့ငတ်ပြီး9ရက်ပြည့်သွေးမဲ့တာမှထိုင်းနေမယုံရင်ဝလိမ့်မပေါ့ဆိုပြီးတော့ထမင်းစားခြင်းနဲ့စိတ်ဒါမနောကံခေါ်တယ်ဟူဟဲခဟဲစားမဟဲပါဇက်ကပြောတယ်ဝစီကံခေါ်တယ်ခန္ဓာကိုယ်ကြီးကခုပြီးအလုတ်အလွေးပြုတ်ပြီးတော့ပါဇက်ထဲသွင်းတယ်ဒါကာယကံခေါ်တယ်ပါဇက်ထဲရောက်တာတောင်မှတရားနာပိဋကကြီးအထက်သွားအောက်သွားကြည့်ရသေးတယ်ကြည်အောင်ဒါမှလေကြောင်းနဲ့ရှော့ရှူဆင်းမယ်ဗောဒီထဲသွားတစ်ခုအလဲကောင်များမတက်ရင်ရှာကလေးကပို့ပေးရသေးအလဲကောင်တက်အောင်အယိုးလေးများတွေ့ရှာကလေးကရွေးပြီးအပြင်မဲ့နှခမ်းတစ်ခုနဲ့အမွဲစူပြီးထုတ်လက်ကလေးနဲ့ထုတ်ပြရသေးမှန်လားဘုန်းကြီးပြောတာဒါကြောင့်လက်ဆက်တတ်တော့ကံဆိုတာသူများလုပ်တဲ့အလုပ်မဟုတ်ကိုလုပ်တဲ့အလုပ်ပါလားလို့ဒါကိုသိသွားရင်ကမ္မတက္ကတညာရှိတဲ့ဗုဒ္ဓဘာသာဖြစ်သွားပါပြီဟာကံဆိုတာကိုလုပ်တာတော့မှန်ပြီကံသုံးပါးဖြင့်ကောင်းတဲ့အမှုတွေကိုပြုရင်ငါဒီကောင်းတဲ့အကျိုးခံစားရမကောင်းတဲ့အမှုတွေမကောင်းတဲ့အလုပ်တွေကိုလုပ်ရင်မကောင်းတဲ့အကျိုးငါခံစားရအဲ့ဒီလိုကံရဲ့အကျိုးတရားကိုလည်းပဲကျွတ်တို့ဖယားသားသမီးတွေနားလည်သင့်တယ်တဲ့ဒါကြောင့်ကောင်းတာလုပ်ရင်ကောင်းတဲ့အကျိုးခံစားရမယ်မကောင်းတာလုပ်ရင်မကောင်းတဲ့အကျိုးခံစားရသဘောပေါက်နားလည်သွားဗလားပြိတ္တာဒါကြောင့်ဒီကံနဲ့ပတ်သက်ပြီးဒီကနေ့သူပြုတ်တဲ့အမှုကိုသူခံသွားရရှာတော့ကိုပြုတ်တဲ့ကံနောက်ကပါတယ်တို့ဟိကိုသာခံသွားရရှာတော့ရှင်မရင်တပါးအကြောင်းကိုကျုပ်ဟောမလို့ဒီကိုပြုတ်တဲ့ကံကိုသာခံဆိုတော့ဇတ်လန်းသည်ကျွတ်တို့မဏိစောရဇတ်မှာဘုန်းကြီးထုတ်ဟောမှာဖြစ်ကျွတ်တို့သုံးလောကထွထတာပြည်သူမြတ်စွာဘုရားသခင်ကိုရောမြတ်ကြီးသည်ရာဇဂုံမြို့ဝေလူဝန်ကျောင်းတော်မှာသတင်းသုံးတော်မူစဉ်အခါပရိသတ်ကြီးတရားနာရတာတမျိုးကြီးဖြစ်နေမှာပါခါတိုင်းအတန်နေနဲ့
ကျုပ်လေးလေးနဲ့ဖြည်းဖြည်းပဲဟောနိုင်မှာတော့တယ်ပြိတ္တခတ်သွက်သွက်မဟောနိုင်ဘူးမောတယ်ဗျခါတိုင်းတော့တောက်နဲ့ကျုပ်အင်မတန်ဟောတာအခုပြိတ္တကိုနားလေတဲ့ထက်လဲအောင်ရှင်းတဲ့ထက်လဲရှင်းအောင်ကျုပ်လဲအမောသက်တာအောင်တာရှိဟောနိုင်အောင်ရှင်းကတော့မြန်မသေးအောင်ကြည့်ရှုလုပ်ရတာပဲဗျကိုယ့်အသက်ကိုရှည်အောင်တော့ကြိုးစားပြီးတော့လုပ်ရလိမ့်ဒါကြောင့်တရားနာပရိသတ်ကြည့်အခုဘုရားကိုယ်တော်မြတ်ကြီးဝေလူဝန်ကျောင်းတော်မှာသတင်းသုံးတော်မူစဉ်အခါဓမ္မသဘင်မှာတန်ဃာတော်တွေစကားဖြစ်ကြဘယ်နဲ့တော့ငါရှင်တို့ဒေဝရတ်သည်ဆိုးလေစွာဘုရားကိုယ်တော်မြတ်ကြီးနဲ့တစိမ့်လည်းမဟုတ်ရောက်ဖတော့အရင်ရောက်ဖတော့အရင်ဖြစ်ပြီးတော့အခုတော့ဖယားကိုယ်တော်မြတ်ကြီးအသက်သေးအောင်အမျိုးမျိုးကြီးအသက်သေးအောင်အမျိုးမျိုးကြံပြီးတော့တတ်နေပါကိုယ်တော်မြတ်ကြီးကိုသူသေးအောင်ဖယားကိုယ်တော်မြတ်ကြီးကိုသူသေးအောင်ကြံနေတယ်သေအောင်တတ်ဖို့အမျိုးမျိုးဆောင်ရွက်နေတယ်အဲ့ဒီလိုစကားပြောနေကြတဲ့အခိုက်ဖယားကိုယ်တော်မြတ်ကြီးစိုက်သွားဟဲ့ခြေသားတို့ဘာစကားတွေပြောနေကြသလဲငါဖယားကြွလာမှဘယ်နဲ့ကြောင့်ရပ်ထားကြတာလဲလို့ဖယားကမေးမြတ်စွာဘုရားတဲ့ဒေဝရတ်သည်ဖယားကိုယ်တော်မြတ်ကြီးအသက်တော်ကိုအန္တရာယ်ပြုလို့၍ပေချောင်းကျမ်းနေတဲ့ကိစ္စတွေကိုပြောဆိုနေကြပါတယ်ဗျာချစ်သားတို့တဲ့ဒေဝရတ်သည်ငါဖယားကိုဒီဘဝမှာသေအောင်တတ်နေသည်မဟုတ်နောက်ဘဝကလည်းသူငါဖယားကိုသေအောင်တတ်ခဲ့ဘူးတဲ့ကွဘယ်လိုပဲတတ်ပေမဲ့လို့သူတတ်တဲ့ဖြင့်ငါဖယားသည်သေတော်မမူခဲ့အခုလည်းပဲငါဖယားရဲ့အာယုခေါ်တဲ့အသက်တော်ကိုဗုဒ္ဓနာဇီဝိတသနာသက်ကကေနစီအန္တရာယောကာတုံသေအောင်တတ်လို့မရဘူးကွပစ္စည်းမဘဝိကဒီခန္ဓာဝန်ကြီးကိုနောက်ဆုံးထမ်းပြီးတော့တပ်ပြညွတ်တာရွှေဉဏ်တော်ကြီးဖြင့်တတ္တဝအနန္တဒုက္ခတွင်ကလွတ်ကင်းအောင်ကဲတင်တော်မူ၍နိဗ္ဗာန်သို့ရောက်အောင်ငါဖယားခွန်ဆောင်နေတဲ့အခိုက်အတန့်ငါသားတို့ဘယ်သူမှတတ်လို့သိနိုင်မည်မဟုတ်ဘူးတဲ့ဖယားကပိဿာကြီးဖယားအသက်ကိုအန္တရာယ်ပြုလို့ရရအဲ့ဒီမရတဲ့ကိစ္စကိုဒေဝရကြီးတတ်ရန်ကြမ်းနေတဲ့စကားသံဃာတော်များပြောသဖြင့်ဖယားကိုယ်တော်မြတ်ကဒီဘဝမှာမဟုတ်ဘူးနောက်ဘဝတုန်းကလည်းငါဖယားကိုသေအောင်သူကြမ်းခဲ့ဘူးတဲ့ခြေသားတို့ဒါပေမဲ့လို့မသေးဘူးကွယ်လို့ဖယားကိုယ်တော်မြတ်ဟောကြားပြီးစကားကိုရပ်ထားလိုက်တော့သံဃာတော်များမလျှောက်ဖဲမနေနိုင်ဘူးမြတ်စွာဘုရားတဲ့ဒေဝရတ်ဒီနောက်ဘဝတုန်းကဖယားကိုယ်တော်မြတ်ကြီးကိုဘယ်လိုသေချောင်းကြံပြီးတော့သေအောင်တတ်ခဲ့တယ်လဲဆိုတဲ့အတိတ်ဇာတ်ကြောင်းကိုပြန်ပြောင်းပြီးတော့ဟောကြားတော်မူပါမြတ်စွာဘုရားလို့ရှောက်ထားကြအဲ့ဒါလို့ရှောက်ထားကြတော့မှဘုရားကိုယ်တော်မြတ်ကအတိတေဘာရဏတိယံအစချီသဖြင့်အတိတ်ဇာတ်ကြောင်းကိုပြန်ပြောင်းပြီးတော့ဟောကြားပါတယ်ဗျာဟောလွန်လေပြီးတော့အခါကဘာယာနာခေါ်တဲ့ရွှေမြို့တော်ကြီးမှာဗြဟ္မရမင်းကြီးအုပ်ချုပ်စဉ်အခါဘယ်မင်းကြီးအုပ်ချုပ်တယ်လဲပြိဿဗြဟ္မရမင်းကြီးအုပ်ချုပ်တဲ့ချိန်ခါမှာကျွတ်တို့ဇနီးမောင်နှံနှစ်ယောက်ကမိဘရွှေမျိုးမြသဘောတူညီစွာပေးစားထားတဲ့မောင်တုနိတ္တနဲ့မေတုဇာတာလို့နှစ်ယောက်ရှိကြယောက်ျားနာမည်သူနိတ္တမယားနာမည်သူဇာတာယောက်ျားနာမည်ဘယ်သူပါလိမ့်ပြိဿသူနိတ္တမိန်းမကမှတ်သွားနော်ဇပ်ပနဲ့ရိုက်ပေးနေတာအဲ့ဒီသူနိတ္တကိုမြန်မာလိုပြန်လိုက်တော့မျက်လုံးလှတဲ့ယောက်ျားလို့ဒီလိုအဓိပ္ပာယ်ရမျက်လုံးလေးကောင်းခုခေတ်လည်းပြောကြပါတယ်အမဲတဲ့သူ့မျက်လုံးလေးကခေါ်နေသလိုပဲမျက်လုံးကများခေါ်လို့ရတယ်လို့အလေသူတို့ချင်းတော့သိကြမှာပေါ့လေခေါ်နေသလိုတဲ့မျက်လုံးလှပြီဆိုရင်တရားနာပြိဿအများအားဖြင့်ဒီမျက်လုံးကိုပဲချိန်မွန်းတတ်ကြပါတချို့မျက်လုံးကြတော့လေအထက်တစ်လုံးအောက်တစ်လုံး
တလုံးကအောက်ဆိုင်တလုံးကအထက်မော့တချို့ကြတော့လေလှလိုက်တဲ့မျက်လုံးတချို့မလှပေမဲ့လို့အခုခေတ်ပြင်ထားတဲ့မျက်လုံးတွေရှိတယ်ပြည်သားခုခေတ်ကြီးမျက်လုံးပြင်ထားတာတွေတွေ့ဘူးသလားကျုပ်တော့မသိဘူးပေါ့တခါပြက်ခရိန်ကြီးတွေနဲ့ဓာတ်ပုံနဲ့မိန်းမတွေပုံနေသေချာကြည့်မျက်တောင်ကော်လေးနဲ့ဆိုတဲ့အတိုင်းမင်းသမီးဖြစ်ကြတာလည်းမပြောနဲ့သူများတဲ့ထူးတယ်မျက်တောင်လေးတွေကကော့လို့ကျုပ်ကချိန်မွန်းတော့တကားတယောက်ကကျုပ်လျှောက်တယ်ငကိုကောမဟုတ်ဘူးဖရာတဲ့ခင်ဗျာငကိုကောမဟုတ်ပဲလို့အကော့တော့ဆိုမျက်တောင်ကအငှားတက်လို့ရတယ်ဖရာတဲ့ဗျာလို့ကျွတ်တို့ငကိုရှိတဲ့မျက်တောင်တောင်ဟိုစိုက်ဒီစိုက်နဲ့ဒီအငှားတက်တဲ့ဟာကြီးနဲ့သူတို့အနေရမခက်ဘူးလားလို့ဒါဘုန်းကြီးကစိတ်แท้ရှိတာမင်းရတာကိုပြင်းနာပရိသတ်အခုခေတ်များဓာတ်ပုံနဲ့ကြည့်လိုက်ရမျက်တောင်လေးတွေကိုကောလို့ငကိုဟောမဟုတ်တာကျုပ်အဲ့ဒီတကားတယောက်ရှောက်မှသိပါမျက်လုံးတကယ်လှတဲ့မောင်သူနှစ်တာနားထောင်ပြုအဲ့ဒီသူနှစ်တာကမျက်လုံးလှရှာတော့သူ့ဇာတာကကောင်းသောဖြစ်ချင်းရှိသူခန္ဓာကိုယ်မှာဖြစ်ပေါ်လာသမျှမိမအတွက်တော့ဖြင့်ကောင်းခြင်း၅ပါးကပြည့်နှက်ပြီးတော့လူတိုင်းကြည့်လို့မဝရှုလို့မဝအောင်လှတဲ့ရုပ်မိမများကောင်းခြင်း၅ပါးဆိုတာတောင်ငူမြို့ဟောခဲ့လို့ဖန်တရားတေးနေပါပြီမေးရင်တော့အလွယ်ကလေးနဲ့ဖြေနိုင်လောက်ကြပါပြီမိမများကောင်းခြင်းဘယ်နှပါးတော့မြို့ခဏဟောနေရတဲ့မြို့ဆိုတော့ဖြေကြည့်ကြစမ်းမှကောင်းခြင်း၅ပါးဘယ်သူတွေပါလဲဘာလို့နားထောင်ဇတ်ထုတ်တရားများထဟောတော့ထလို့တဲ့ဒီဇတ်ထုတ်ကြီးနာဘူးပါတယ်တဲ့ထဟောလို့မှတ်မိသလားလို့မေးတော့ဟောရင်တော့သိတာပဲထမှတ်မယ်သိတယ်မှတ်မိသလားလို့ဆိုတော့ရေးလဲမမှတ်မိဘုန်းကြီးအတူကောင်းလည်းပြောခဲ့တယ်တခုချင်းလည်းပြောခဲ့တယ်ကဲဆိုကြည်သာဆံပင်ရဲ့ကောင်းခြင်းအသားရဲ့ကောင်းခြင်းအရေရဲ့ကောင်းခြင်းအယိုးရဲ့ကောင်းခြင်းအရွယ်ရဲ့ကောင်းခြင်းအဲ့ဒါအတူကောက်ပြောလိုက်တော့ဆံသားရေရိုးရွယ်ကောင်းခြင်းဤငါးသွဲဒီလိုမှတ်ထားလိုက်ဆံသားရေရိုးရွယ်ကောင်းခြင်းဤငါးသွဲဘာတဲ့ပြိဿမှတ်ထားဟိဆံပင်ရဲ့ကောင်းခြင်းဆိုတာနောက်ဆက်ကဖြန့်ချလိုက်ရင်ခြေပနောက်ထိသာလီဓာလေးကဲ့သို့အထက်ကိုကော့ပြန်နေတယ်အဖျားအောက်မဆိုင်ဘူးအဲ့ဒါဆံပင်ရဲ့ကောင်းခြင်းမွေးသောအနံ့ရှိတဲ့ဗရုံးရောင်ကဲ့သို့နက်မှောင်းနေတဲ့ဆံပင်ပြူမပေါက်ဘူးအဲ့ဒါဆံပင်ရဲ့ကောင်းခြင်းအခုခေတ်ခြေပနောက်ထိတဲ့ဆံပင်တွေများမြင်မှုသေးလားဘယ်မြင်မှုလဲရှိမှမရှိပဲခြေပနောက်ထိဖို့မပြောနဲ့ဂုတ်ပေါ်မှာဝဲမဲ့မကြမှုတရုတ်ဆိုင်သွားကောက်တဲ့အစိတ်ရှိတဲ့ဆံပင်ဖြတ်ပြစ်ကောင်းတော်လှမ်းကြည့်စာပေါင်းတိုက်ကြီးကြာသူတို့ဘယ်လိုလှုပ်ထားတယ်မသိမန္တလေးတုန်းကအောင်းမေ့တယ်ဂျက်လာငါအဲ့ဒီဒကမတွေနောက်ကလိုက်မီးနဲ့လိုက်ရှို့ဘယ်လောက်ကြည့်ကောင်းမလဲအောင်းမေ့တာမှမရှို့ရဲပါဘူးရှို့ငါနဲ့ရံဖြစ်နေရမှာပေါ့နေရတဲ့သူတို့ဖြင့်ကရုံးကြီးနေတာတောင်လက်တစ်စစ်လောက်ရှည်လာရာလုံးလို့ရိတ်ပြည့်ရဒီတော့ကောင်းပြီဟေ့အဲ့ဒါဆံပင်ရဲ့ကောင်းခြင်းလို့မှတ်ခဲ့ပါတော့နောက်တစ်ခါအသားရဲ့ကောင်းခြင်းလက်ဖွားခြေဖွားနှခမ်းသားလေးများหนีမြန်းနေတဲ့ပြိတ္တခိုးခြေတော့အသွင်ကြီးအာသီးမဲ့ပမာဏအသားရဲ့ကောင်းခြင်းအခုခေတ်လည်းหนีပါတယ်หนีပဲဒီခုခေတ်ကဆေးဆိုးထားတာနှခမ်းနဲ့မကပါဘူးကွာပါးတွေရောနှဖူးတွေရောဘယ်နှံ့ဘယ်လိုရှောက်လို့တယ်မသိဘူးအဘွက်ကိုပေါက်နေတာပဲတချို့ကလေးမလေးတွေနှခမ်းကြီးဆိုတာလက်ရွက်ရောက်ဟိုကြာလီကန်စီပြောပါတယ်တောင်ငူမြို့ရှိမထင်ပါဘူးပါဇာနစသေအောင်မလုပ်ဘူးငါလည်းမျက်စောင်းမထိုးကြနဲ့ဟဲ့
နင်တို့လှနေတာကငါကပိုလှတဲ့ခြင်းနဲ့သူများကိုကြည့်ရီလို့မှရီမမသိတော့မဖြစ်စေခြင်းဘူးလှစေခြင်းလုံးလို့ဟဲ့လှတဲ့ထက်လှစေခြင်းလို့ကျန်လီကန်ဆရာတော်ကတို့ကိုနှမအရင်လေးတွေလို့အောင်မေးလို့ပြောတယ်လို့မှတ်ပါငါလည်းမျက်စောင်းထိုးကြပါနဲ့ပါဇက်လက်စသေးအောင်ကြည့်လို့ကြမှတ်ထားနော်အဲ့ဒါကျွတ်တို့အသားရဲ့ကောင်းရင်ဆေးမဆိုးပဲနေပါတယ်နောက်အရေရဲ့ကောင်းရင်ဆိုတာဝက်ချန်တင်းဒိတ်အပိတ်အဖုဘာမှမရှိဘူးရွှေအဆင်းကဲ့သို့ဝါဝင်းပြီးတော့နေတာအဲ့ဒါအရေရဲ့ကောင်းရင်ရေများတောက်လိုက်ရင်လေချောင်းနဲ့ဆင်းသွားတာမြင်ရမလောက်မြင်တယ်လို့ပြောတာမဟုတ်ဘူးမြင်ရမလောက်မြင်တယ်လို့လေးထင်ရဒါတချို့ကနားမလဲပါမလဲတရလွန်ပြောတယ်အမလီအဟုတ်လှတဲ့လူများလေချောင်းနဲ့ရေဆင်းတာမြင်ရတယ်ရန်တုံနေတာမြင်တယ်လို့လေးထင်ရတာမြင်ရမလောက်မြင်တယ်လို့ပြောတာမဟုတ်ဘူးထင်ရဘယ်နဲ့ရေဆင်းတာမြင်ရလောက်အောင်ဒီအရေးပါနေရင်ငါတလောက်ဟင်းစားငါးပါးမဝေဘူးလားကြက်သားဟင်းများမလွယ်တာမှတ်ထားဟိမြင်တယ်လို့လေးထင်ရတယ်အရေးလေးကပါလွန်းတော့ဝါဝင်းပြီးတော့အမလေးရေတောက်လိုက်တဲ့ခါလေးရေးနဲ့ဆင်းသွားတယ်မြင်ရတယ်လို့လေဒါကိုပြောပါအဲ့ဒါအရေးရဲ့ကောင်းခြင်းဟာနောက်တစ်ခုအယိုးရဲ့ကောင်းခြင်းအယိုးရဲ့ကောင်းခြင်းဆိုတာလက်ဖြားခြေပြားလေးများထောင်ထားဖျောင်းတိုင်လေးကဲ့သို့ပြည့်ပြည့်တယ်အတွင်းကအယိုးကောင်းတော့အပြင်ဘက်ကိုအဆင်မခေါ်ပြည့်ပြည့်တယ်သွားကလေးများစိတ်ထားလိုက်လို့ရှိရင်လေခရုသင်းကိုလွှတ်နဲ့တိုက်ဖြတ်ပြီးပြန်အပ်ထားတဲ့ကဲ့သို့ခေါ်ခြင်းကုတ်ခြင်းကြားခြင်းပေါက်ခြင်းမရှိအဲ့ဒါအယိုးရဲ့ကောင်းခြင်းလို့ခေါ်ပါတယ်နောက်အရွယ်ရဲ့ကောင်းခြင်းဆိုတာအသက်30ပင်ဖြစ်သွားမရီနဲ့ဘုန်းကြီးရှက်သွားပဲနဲ့လို့ဖြည်းဖြည်းပြောတာတောင်မှားတယ်နော်အသက်30ရွယ်ပင်ဖြစ်တော်လည်းပဲတရားနာပိဋကရေ16နှစ်ပဲထင်ရဝိသခာကြီးတို့ကြတော့သာသမီ2ကြိမ်မြေလေးရမြစ်ရှိထောင်အသက်120သေသာသွား16နှစ်အရွယ်ပဲဝိသခာကြီးတို့ကြတော့အခုခေတ်တော့မရှိပါဘူးရှင်းတုန်းကတော့တသားမွေးတသွေးလှတဲ့သာသမီတယောက်မွေးဖွာပြီးတိုင်းအသွေးအယောင်တက်ပြီးလှခုတော့ဟုတ်ပါဘူးတယောက်လဲဖွာပြီးရောပြီးရောဟာပြောမှမကောင်းပဲပြီးရောတယ်ဆုံးမှာပေါ့သူများမပြောပါနဲ့ငါရွှေမျိုးကစပြောငါနှမဗျာငါလေးငဇွန်းနေသားဟိကျန်လာရွှေတွင်းကုန်းစာတိရွှေတွင်းကုန်းရွာဆိုတာရှိတယ်ငဇွန်းနေပဲဇာတိဖြစ်ပေမဲ့လို့ကြာလီက9နှစ်သားလောက်ကရောက်တော့ရွှေမျိုးတွေမမှတ်မိတနှစ်တစ်ခေါက်ရွှေတွင်းကုန်းကိုရောက်သွားတဲ့အချိန်ခါမှာကလေးလေးတွေခြီးပြီးတော့ကားနောက်ကလိုက်လာကြဘုန်းကြီးကမေးကြည့်တယ်ဒကမာကြီးကဘသူတုံးဒကမာကြီးကဘသူတုံးဆိုသူတို့ဝိုင်းရှိကြဟောဗျာမေးတာနာမည်မပြောဘဲနဲ့ဘာလို့ရှိတာတော့ရီရောက်ပါတဲ့ဦးစင်းကဒကမာကြီးလေးပါလေးနဲ့တပည့်တော်ကဦးစင်းနှမတပည့်တော်ကဦးစင်းတူမဟေးဟာနင်တို့ကဖွားကြီးတွေဖြစ်နေတာကိုဟောရုပ်အစင်းတယောက်လဲဖွာပြီးရောဆိုတာကျုပ်ရွှေမျိုးကသာစပြောကောသလအိမ်မက်ကဗါတဲ့မြေကမကြွငယ်လှတစ်ပင်ဖူးငုံရင်ပြီးပွင့်သည်တွေ့မြင်အမေမြေကြီးပေါ်ကမကြွသေးပဲနဲ့တစ်ပင်လေးတွေအဖူးပွင့်တွေ့ပါတယ်ခင်ဗျာတဲ့ဖះကပြန်ဖြေတယ်အရွယ်မမျှငယ်လှပြိုစဉ်သမီးသားလင်ထအိမ်ထောင်ရင်မင်းလက်ထက်ငါလက်ထက်မဖြစ်ဘူးကွာတဲ့လူတွေသက်တမ်းတူတဲ့အချိန်ခါမှာငယ်ရွယ်အိမ်အောင်ပြုလိမ့်မယ်တဲ့ငယ်ရွယ်အိမ်အောင်ပြုငယ်ရွယ်သားသမီးရငယ်ရွယ်ဖိုးကြီးဖွားကြီးဖြစ်ငယ်ရွယ်ရုပ်အဆင်းကြပြီးတော့ငယ်ရွယ်သေးကုန်လိမ့်မကွာဖះကဒီတိုင်းဟောခဲ့ဖះကတက်ကရမကံပေသည်ဒီလက်ညှိုးထိုးပြလိုက်တာနဲ့တူပါရဲ့ပြိဿမှန်ရလားပြိဿကြီးဒါကြောင့်အဲ့ဒီတသားမွေးတသွေးလှအသက်30ရွယ်ပင်ဖြစ်တော်လဲတရားနာပိဋကသာသမီတစ်ကြိမ်ရတော်လဲကျွတ်တို့16နှစ်အရွယ်သာထင်ရတယ်အဲ့ဒါအရွယ်ရဲ့ကောင်းခြင်းလို့ခေါ်ပါတယ်ကောင်းခြင်း၅ပါးပြည့်သွားဗလားဟိတချို့လဲကောင်းခြင်း၅ပါးပြည့်တယ်အခုခေတ်တော့ရှားပါတယ်
ကျုပ်ကြောင်မဲမြို့သွားတရားဟောတော့ကဒကမတယောက်ကတွန်းလှဲလေးနဲ့ဈေးရောက်ရင်ပစ္စည်းတွေတင်းလို့ဆံမင်ကနောက်ဆက်ကဖြန့်ချတာခြေပနောက်ထိကျုပ်နောက်ကပါတဲ့တကားတွေကဘုန်းကြီးပြောတဲ့ကောင်းခြင်း၅ပါးတော့တွေးပါကွာဟေ့မရလားဆံမင်ခြေပနောက်ထိတယ်ဆိုလိုက်သွားတာလိုက်သွားပြီးတရားနာပိဋကနောက်ကမြင်ရတော့ဆံမင်တော့ကောင်းခြင်းတွေ့တာပေါ့လေရှေ့တဲ့ကသူတို့ကမျက်နှာလိုက်ကြည့်ပြန်ပြေးလာကြကောင်းခြင်း၅ပါးမညီတာကိုပြောနေတာသူတို့လိုက်သွားတာလည်းသိတယ်ဘုန်းကြီးမြင်ရလာတယ်ဟိုမှာသူတို့ပြလို့ကျုပ်ကလည်းကြည့်လိုက်တယ်ဟုတ်ခြေပနောင်နာထိတယ်ဆံမင်ပြန်လာတော့ဘယ်နဲ့တော့ဟေးနာလိုက်ပုံတော့ခင်ဘာနာတာတော့လို့ဟိုရှင်မရဆံမင်ကခြေပနောင်ထိတယ်မျက်နှာကြည့်ရစရာကိုမရှိဘူးတဲ့ဒါကြောင့်ဟေးမလွယ်ဘူးခုခေတ်အမတန်ရှားပါဒါကြောင့်တရားနာပိဋကကြီးကောင်းခြင်း၅ပါးနဲ့ပြည့်စုံဖို့လည်းအမတန်ခဲရင်ပြီကောင်းခြင်း၅ပါးနဲ့မပြည့်စုံလို့အယုတ်ဆိုးတဲ့လူတွေလည်းအာမလျှော့နဲ့ဟေ့သူ့အိုးနဲ့သူ့ဆံတန်ယုံနဲ့အယုတ်ဆိုးလို့မရတာမရှိပါဘူးခြေတွေလက်တွေမပါတဲ့ပေါင်တို့ကြီးတောင်မိဖုရားကြီးကောက်ယူတာကြည့်ပါချင်းတောင်ကြီးတဲ့ထည့်ပြီးတောင်းကြွေးတာကိုကြည့်ပါဟဲ့ရုပ်လှတဲ့လူတွေကလည်းကိုလှတာနဲ့သူများသွားပြီးတော့အပြစ်မတင်ပါနဲ့တချို့ကအပြစ်တင်တတ်တယ်အမလေးသူ့သွားကြီးကခေါ်တာအုတ်ရှိသီးစားဖို့ကောင်းတယ်အုတ်ရှိသီးမကလို့ဘာချစ်စားကိုနဲ့ဘာဆိုင်တော့ခမရတို့ကတော့သွားခေါ်လို့ကြက်ရည်တာဟောအကြိုက်တွေ့တော့ဘာပြောတော့သဘောလေးနဲ့မေးပြုံးနေတယ်လို့ပဲကွယ်ဟောပြခေါ်လို့စီမရဘူး तू ကပြုံးနေတယ်လို့ထင်တချို့ကသူများမျက်စိမေးတာသွားကြက်ရည်အမလေးသူ့မျက်လုံးကမေးတာတဲ့ပွေးမျက်လုံးကြာနေတာပဲကြာရင်ပိတ်တော့မှာတဲ့မကြီးပွင့်နဲ့တူတယ်တဲ့ဘာပွင့်ဖြစ်ကိုနဲ့ဘာဆိုင်လဲခမရတို့ကလည်းမျက်လုံးမေးလို့ကြက်ရည်တာအကြိုက်တွေ့တော့ဘာပြောတော့မျက်လုံးလေးကိုကအိတ်နေသလိုပဲကွယ်ဟောပြမေးလို့ဖွင့်မရဘူး तू ကအိတ်နေသလိုတဲ့ကျမ်းပါချိန်မွန်းတယ်ပြိဿဒါကြောင့်အဲ့ဒီကောင်းခြင်း၅ပါးနဲ့ပြည့်စုံတဲ့သူဇာတာတဲ့ပြိဿကြီးသူဇာတာကောင်းခြင်း၅ပါးမပြည့်စုံဘူးလားပြည့်စုံပါဗျာအဲ့ဒီပြည့်စုံတဲ့သူဇာတာနဲ့မောင်သူနိတ္တတို့သည်လင့်ဝတ္တရားမယဝတ္တရားကြေပြွန်စွာနဲ့နေပြီးတော့လာခဲ့ကြရာဒီကနေ့တော့တရားနာပရိသတ်ကြီးမယလေးသူဇာတာကမောင်ရဲ့ကိုသူနိတ္တလို့ခေါ်လိုက်တော့နှမသူဇာတာမင်းပါရီပြောစရာရှိလို့မောင်ကြီးကိုခေါ်တာတော့ခေါ်ရတာပေါ့ကိုသူနိတ္တရဲ့ဒီနေ့လေဟောကျုပ်ပြောစရာရှိတာကတနှစ်တစ်ခေါက်မိဘထံကိုအကရော့ရောက်တယ်ဒီနှစ်လဲမိဘထံသွားပြီးတော့ကရော့ရနီးကပ်လာပြီကျုပ်ကိုလိုက်ပို့ပါတော့ဟေးဒီချက်အိမ်အောင်တွေပါလိမ့်မယ်နော်အိမ်အောင်တွေကယူဆိုင်ကြဟဲ့မိမိတို့ချစ်ရခင်ရယူပြီးအိမ်အောင်ပြုတ်ထားကြတော့လေတစ်နှစ်တစ်ခါမိဘထံအကရော့ရောက်ကြဟဲ့ငါကြမ်းကန်တွင်းနဲ့ကြိုက်ပြောနေတာယောက်ျားရဲ့လားဟေ့မိဘထံတစ်နှစ်တစ်ခေါက်ယောက်ျားရဲ့လားဟေ့မေးတာမေးရအားမရှိပါရှေးတုန်းကသားသမီးကမိဘထံတစ်နှစ်တစ်ခေါက်အမလီတတ်နိုင်တယ်လို့မိဘကြော့စရာပစ္စည်းတွေနဲ့ရောက်ကြအခုခေတ်တော့မိဘကရှောက်လေရသားလေးထမ်းသွားအောင်မသမီးလေးထမ်းသွားအောင်မမိဘအတွက်သားသမီးကမပို့ပေသည်သားသမီးကမိဘကသားသမီးအတွက်လက်ဆောင်ပဏာတွေယူပြီးတော့သွားရမိကလေးဖို့ရော့ဒါလေးဝတ်ကြည့်စမ်းအဖိုးဖွားတွေကရှောက်လှဲ့ဆင်ရတယ်သူတို့ကလှဲ့ကြော့ဖို့တော့မရှိပါဘူးအတော်လေးကြွာချသွားတယ်ဟဲ့ဒါတောင်ဆင်းရဲတော့ဆင်းရဲတယ်ညီသေးနော်အိမ်တော်တဲ့ဘဝရောက်တော့မိဘပြုစုဖို့ခဲရင်လိုက်တာငါတို့အိမ်အောင်ပြုလာပဲမွေးတော့လဲမိဘကကြွေတော့လဲမိဘကပညာသင်ပေးတော့လဲမိဘကအိမ်အောင်ကြလို့တောင်းရံပေးပြန်တော့လဲမိဘကအိမ်အောင်တဲ့ဘဝရောက်လို့ငတ်နေပြန်တော့လဲကြွေရတာမိဘကထောင်းရတာမိဘကမိဘထံငါတို့မြတ်စားဝဲတော့ရံကလေးအိမ်နီးနာချင်းကန့်နေလို့ခင်းကောင်းတစ်ခွက်ချက်ရင်ပို့မဟဲ့စိတ်ကူးသလားကူးအောင်
ပို့ပါဘူးဟင်းကောင်းချက်သူတို့ကြီးပိတ်စားကိုအိမ်ဟင်းကောင်းမချက်တော့ပကံများတဲ့ထမင်းလေးတွေထည့်ပြီးအမေတို့အိမ်ကြက်သားချက်တဲ့ဆိုသွားနှိုက်တုံးအိမ်တောင်တယ်ဘဝရောက်တောင်နှိုက်တုံးဒါတောင်ဒီမိုးမမှန်ဘူးနော်ပိဋကအံ့စရာကြီးအတော်လေးကွာခြားသွားပြီဒါကြောင့်ဟဲ့ညီငယ်နှမငယ်တို့အကိုတို့အမတို့ဘုန်းကြီးတရားပွဲလာတာမြန်သမန်ငါရှံငါနာမသွားကြနဲ့သင်္ကန်းစာတွေကိုများစွာပေးတယ်ကျုပ်တရားပွဲတိုင်းတရားပွဲတိုင်းဒါကြောင့်တစ်နှစ်တစ်ခေါက်မောင်သူနှစ်တာနဲ့မေသူဇာတာတို့မိဘထံအလဲအပတ်သွားပြီးတော့ကတော့ကြသလိုလက်ဆောင်ပနာကောင်းတွေဖြင့်မိဘကိုကတော့ကြပူဇော်ကြသလိုတောင်ငူမြို့ကအိမ်တောင်တဲ့အကိုအမငှတဲ့ငယ်ပေမဲ့ပြုတ်နေကြတာမို့အိမ်တောင်တဲ့ညီငယ်နှမငယ်အကုန်ပြောရတာကိုကွာငါအသက်က46နှစ်46နှစ်ထဲရောက်လာပြီသူတို့အိမ်တောင်ပြုတာက14နှစ်ဆိုပါသွားပြီဒီတော့ပြောရသေးတာဟဲ့အိမ်တောင်နဲ့ဆိုလို့အကိုအမကြီးပြောလို့မရဘူးညီငယ်နှမငယ်လည်းထဲရဒီလိုအိမ်တောင်တဲ့ဘဝရောက်လာရင်တစ်နှစ်တစ်ခေါက်တော့မိဘထံရောက်အောင်ပူဇော်ကြပါသွားပြီးတော့ကြော့ကြပါမကောင်းဘူးလားဟဲ့ကဲထွက်သွားပြီဟဲ့မောင်သူနှစ်တာနဲ့မေသူဇာတာတို့မေသူဇာတာကကိုသူနှစ်တာရဲ့နှမတော့ညောင်းလုံးလို့လှဲနောက်ကဆင်းပြီးတော့ခြေချင်းလျှောက်လို့ခိတ္တလိုက်အောင်မယ်ဆံမင်းလေးဖြန့်လို့လှဲနောက်ကလိုက်မောင်သူနှစ်တာကြီးကလှဲပေါ်ဟာနွားနဲ့မောင်ရင်အသွားတိုင်းပြည်အုပ်ချုပ်တဲ့ပြမရမင်းကြီးကလည်းဆင်းပြူတော့စီးပြီးတော့တိုင်းကလှဲအလားမြင်ပြီးပြိဿကြီးသူ့ဇာတာကိုမြင်လိုက်ဟာတဲလှပါလားအမလေးလှလိုက်လေချင်းကွယ်သငယ်မရဲ့ဟဲ့မင်းကြီးမြောင်ဖေဟာကြည်စမ်းဟိုမှာမှန်လားပါမြင်ကြောင်းပါဗျာလှဘူးလားဟဲ့လှလားဗျာသိလှလားဗျာအေးသိလှတာကိစ္စမရှိဘူးငါစိတ်ကတော့လေသူ့ကိုမြင်ကြတဲ့ကရွှေနန်းတော်ခေါ်ပြီးတော့မိဘရခေါင်းကြီးမြောက်ချင်တော့တာပဲမှန်လားပါဗျာတိုင်းပြည်အုပ်ချုပ်တဲ့ဘယင်ပါဗျာအေးလေဘယင်မို့လို့ငါလိုချင်တဲ့ကိစ္စငါပြောနေတာပဲဟဲ့သွားဆောင်မေးကြည့်စမ်းတာမိကလားအတာမိကလားလို့အမတ်တယောက်သွားမေးဟဲ့ပြင်ငယ်မဟောကြည်စမ်းငါမမြင်ဘူးတဲ့အဝတ်စားတွေဝတ်လို့ပါလားဟဲ့မမြင်ဘူးတဲ့အဝတ်စားတွေပါလေလုံမနေနဲ့ငါအမဟဲ့ဘာကိစ္စရှိလို့တော့ဘာကိစ္စရှိကြမလဲသင်မှာတာမိကလားအတာမိကလားဟဲ့လေရှိသလားမရှိဘူးလားမေးတာဟဲ့အိုးဘိုးမြင်ရလားဟိုလှဲပေါ်မှာတပြားကြီးဝင့်ပြီးနွားနှကောင်မောင်းပြီးတော့သွားနေတဲ့လှဲသမားကြီးကကျုပ်ရဲ့လင်သားကိုသူ့နှစ်တလို့ခေါ်တယ်လင်ရှိမရပါဘိုးလင်ရှိမရပါဘိုးရဲ့ခက်တော့တာပဲလင်ရှိမရမှန်းတော့သိပြီဘယင်တော်ဦးတင်လိုက်ကတို့ရှင်ဘယင်ကြီးတော့ဒုက္ခဖြစ်တော့မယ်ထင်တယ်သူကမိဘရခေါင်းမြောက်ခြင်းနေတဲ့လောကမိမတွေအများသားနဲ့မြင်ရကြိုက်တတ်တဲ့ရှင်ဘယင်ဆိုတော့လေမကြက်ရရင်သူ့ဒုက္ခအလေးမှန်နဲ့တိုင်းတော်တော်ဦးတင်ရတော့မှာပဲဆိုပြီးတော့ဘယင်ထံပြန်သွားမှန်လားပါဗျာတာမိကဖြစ်ကြောင်းပါဗျာတာမိကဖြစ်ကြောင်းပါဗျာဟိုလှဲမော်ကတပြားဝင်ပြီးနွားနှကောင်ကိုမောင်းနေတဲ့လှဲသမားကြီးသူ့ရဲ့လင်ယောက်ျားပါတယ်ဗျာဟေးမင်းကြီးများဟေးဟာတော်ပြီသွားကြစို့မင်္ဂလာမရှိဘူးရွှေနန်းတော်ကြီးပြန်ပြီးတော့လှည့်ကြစို့ရဲ့ငါမြင်ရတဲ့တငယ်မအတာမိကလင်မရှိပါဘူးဆိုရင်ရွှေနန်းတော်ခေါ်ရာဇပလင်တင်းပြီးတော့အဘိတ်သိမ့်မြောက်လို့မိဖုရားကြီးအရာထားခြင်းလိုက်ပါပြီခုတော့ကွယ်တော့မင်္ဂလာမရှိဘူးသူ့ကိုငါမမြင်ရခင်ဘယ်နဲ့ကြောင့်ကိုကောင်းတဲ့အရေးရပါလိမ့်မလို့ခက်ဘူးလားသူ့ရည်စက်နဲ့သူ့ဟာနဲ့သူလောကမိမတွေအများကြီးသူ့ရွှေနန်းတော်လဲတပြုံကြီး
ဒီရတဲ့သူများမယားကိုမှောက်မှောက်မှားမှားနဲ့စိတ်ဝင်စားပြန်စို့ပြန်ကြစို့ငါကိုယ်တော်သူ့ကိုမှမိဖုရားမမြောက်ရရင်ဖြစ်အသက်ရှင်နိုင်မှာမဟုတ်ဘူးသို့တော်လဲလင်းရှိမယားကိုဇွတ်အတင်းမိဖုရားမြောက်ပါကတိုင်းပြည်ကငါ့ကိုကဲ့ရဲ့တင်းကျူစကရင်းဆိုကြလိမ့်မယ်မင်းကြီးများဒီတော့အမတ်တယောက်ကမလာပါဗျာကိုတော်ကြီးမိမအတွက်နဲ့စိတ်ရတဲ့မပွားပါနဲ့ဘုရားကျွန်တော်မျိုးကြီးအကြံပေးပါမယ်ဗျာကြောစမ်းဟဲ့မလာပါဗျာလောကစကပုံရှိပါဗျာသူမရလိုချင်သုံးလင်းလှမ်းနဲ့ထိုးပါတယ်ဗျာဟဲ့ဘယ်မလာပါသူမရလိုချင်သုံးလင်းလှမ်းနဲ့ထိုးပါဗျာခက်တယ်ကွယ်ငါဘယင်ကလှမ်းနဲ့သွားထိုးရအောင်လဲလွယ်မလားလို့မလာပါလွယ်တယ်နည်းရှိကြောင်းပါဗျာပြောစမ်းဟဲ့မလာပါဘုရားကိုတော်မြတ်ကြီးဘယင်ကိုတော်မြတ်ကြီးရဲ့ဗရမ ्या အုပ်ဆောင်ကိုပေးသနာပါဗျာဗရမ ्या အုပ်ဆောင်သူ့လင်သားလှဲပေါ်သွားတင်းဟဲ့မင်းကြီးများဗရမ ्या အုပ်ဆောင်ဝတ်ဆင်ခြင်းတယ်လို့အမိန့်တော်ထားဘုရားကျွန်တော်မျိုးကြီးများသူ့လင်သားရဲ့လှဲပေါ်သွားရှာလို့တွေ့တဲ့အချိန်ခါမှာဗရမ ्या သခိုးဆိုပြီးတော့သိအောင်သားသူမယားနိုင်ရတင်ပြီးတော့မိဖုရားမြောက်ချင်ရင်ရနိုင်ပါပြီဗျာကဲတော်တဲ့ကောင်ဟန်ကြမင်းအကြံပေးလို့နှုတ်မရင်ငါဒီတငယ်မနဲ့ဝေးတော့မဲကွမှန်လားပါဗျာဗရမ ्या ဥဆောင်ပေးသနာတော်ပါဗျာဟဲ့ရော့ယူသွားဆိုတော့ဗရမ ्या ဥဆောင်ယူပြီးတော့မောင်သူနှစ်တလှဲပေါ်သွားတင်ထားပြေကဘသူပေါ်သွားတင်နော်မောင်သူနှစ်တရဲ့လှဲပေါ်ကိုတင်ထားပြီးတော့ရှင်မရင်ကြီးကတင်လဲပြီးရောဟဲ့မင်းကြီးများဗျာငါကိုယ်တော်များဗရမ ्या ဥဆောင်ကိုဝတ်ဆင်လို့တဲ့ဟဲ့ရှာဟေးဘယင်ပစ္စည်းပဲရောက်တော့ဟဲ့ဘယင်ပစ္စည်းပဲရောက်တော့ဟောမရှိဘူးတိုင်ငံလှီထွက်အလားနေပါဦးကျွတ်တို့ရွှေနန်းတော်များကြံ့ရဲ့ဘယ်ကြံ့ရဲ့ဟောလေဒီပေါ်ပါလာတဲ့ကိစ္စကြီးဟဲ့မင်းကြီးများဗရမ ्या ဥဆောင်ဆက်လေမင်းကြီးများမလာပါဗရမ ्या ဥဆောင်မရှိပျောက်ဆုံးနေကြောင်းပါဗျာဝတ်ဆင်ခြင်းနဲ့ကိစ္စဒင်တို့ပေါ့လျော့ချလို့ငါဘယင်ဝတ်ဆင်မဲ့ဗရမ ्या ဥဆောင်ပျောက်တယ်ကွာယခုမြရှာကြဆိုတော့သွားရှာဘယ်မှမရှာဘူးလှဲစီသွားတိတ်ကဘယ်စီသွားတော့လှဲစီသွားရောပေါ့လှဲစီသူတို့ထားတဲ့ကိစ္စမောင်သူနှစ်တလှဲနောက်လိုက်သွားဟေးရစမ်းကွယ်မဲ့လှဲဟာဘာကိစ္စလဲခင်ဗျဘာကိစ္စရမလဲရှင်မရင်တိုင်းကလှိလိပြီးတော့အလာမှာအခုဗရမ ्या ဥဆောင်ပျောက်ဆုံးနေပါသဖြင့်ဘယ်သူခိုးတယ်လို့တို့လျှောက်ရှားနေတယ်မင်းလှဲဖို့ငါတို့ရှာရလိမ့်မယ်ရှာပါခင်ဗျာကျွန်တော်လှဲဖို့ဘာမှမပါပါဘူးခင်ဗျာကျွန်တော်လှဲဖို့မှာမယားလေးသူ့မိဘထန်တစ်နှစ်တစ်ခေါက်အကြရော့ရောက်ချင်တယ်ဆိုလို့မိဘများအတွက်ပူဇော်ရန်ဝတ္ထုပစ္စည်းတွေတော့ပါပါတယ်ရှာပါခင်ဗျာမသိရှာဘူးမသိလို့အရှာခိုင်းတော့လဲပေါ်လှန်လို့ပြီးတော့ရှာလိုက်ဟောတွဲပြီမင်းကြီးများတခိုးလာခဲ့ဟေးလာခဲ့ဟာနေပါဦးခင်ဗျဘာလို့ကျွန်တော်ကိုတခိုးဆိုတာလဲဘာလို့တခိုးဆိုရမလဲကွာနေရတဲ့မှာမင်းလဲတော့ကဗရမ ्या ဥဆောင်ကျွန်တော်မခိုးရပါဘူးကျွန်တော်သခိုးမဟုတ်ပါဘူးခင်ဗျာဘယ်နဲ့ကြောင့်ဒီရှင်းမရဲ့ပစ္စည်းကကျွန်တော်လှဲပေါ်လာပြီးတော့ရောက်နေပါလိမ့်မယ်တော့ဟေးဘယ်သူလာတင်ပြီးတော့ညံဆင်ပြီးငါ့ကိုသခိုးလို့ဖမ်းပါလိမ့်မယ်တော့ဟဲ့ကောင်မင်းလူပါဝါတို့အမတ်တွေကပဲမင်းလှဲပေါ်တင်ပြီးတမင်သက်မင်းသခိုးလို့ဖမ်းတယ်လို့မင်းဘာပြောတာမင်းဘောကတွေ့တာမင်းခိုးလို့ဘောကွာမခိုးဘူးကျွန်တော်မခိုးဘူးကျွန်တော်သခိုးမဟုတ်ဘူးဟောဒီလဲဘောကိုဒီဗရမ ्या ဥဆောင်လာတင်တဲ့လူယုံမာရီသာသခိုးဟဲ့ကောင်ကြည့်ပြောဘယ်လိုလာတင်တယ်လို့မင်းသိသလားမသိလို့ပေါ့ဗျမသိလို့ပေါ့ကျုပ်များသိရင်လေအဲ့ဒီသခိုးကိုကျုပ်ဒီတိုင်းမစားဘူးဘုရင်ကြီးကိုသတော်ဦးတင်မယ်
တိတ်မသိဘူးကွာမင်းဒီလိုပဲဖြစ်မလို့ဟာဘယ်လိုသားပုံမှမသိပဲသိမြန်းသိလိုက်ရင်အဲ့ဒီအမတ်တွေဒုက္ခမသိလို့ပေါ့အော်ဒုက္ခသာပြောရတာကိုပရိသတ်ဘယင်ကလည်းသူတို့ဘယင်ဆိုတော့ခွာအကြလားဟေးတမလာမင်းလိုက်ခဲ့တခါတည်းလက်ဆွဲခေါ်သွားသူ့ဇာတာလေးကမြင်ပြီဟောဘိုးတို့အမလေးကျုပ်လည်းလားကိုသူ့နဲ့တာကိုပဲလည်းကြောင့်ဆွဲခေါ်ကြတာတော့မောင်ရဲ့ကိုသူ့နဲ့တာပြုတ်မောင်ကြီးဘယ်နဲ့ကြောင့်အမတ်တေးဆွဲခေါ်ခြင်းကိုခံရပါလိမ့်မယ်တော့နောက်ကအပြေးကလေးလိုက်ရင်းနဲ့တရားနာပြိတ္တမောင်သူနဲ့တာဘရင်ရှိဆိုင်သွားဟဲ့မင်းကြီးမြဘုရားဗရမ ्या ရှောင်းဆက်လို့ငါပြောနေမှန်လားပါဗျာဗရမ ्या အုပ်ရှောင်းပျောက်သွားတဲ့ဒီဗရမ ्या အုပ်ရှောင်းခိုးတဲ့တခိုးကိုလိုက်ရှာတာအခုတွေ့ခဲ့ပါပြီဗျာဗရမ ्या အုပ်ရှောင်းတခိုးဖြစ်ကြောင်းပါဗျာဟေးတဲလဲတော်တဲ့ယောက်ျားဘရင်ပစ္စည်းမင်းမို့ရဲဝံ့ဒီအမတ်တွေစစ်အင်္ဂါတွေတဲ့ဝင်ပြီးတော့ခိုးရဲကွယ်တော်လဲတော်ပါရဲ့တဲလဲတော်တဲ့ယောက်ျားဟဲ့ပင်ကြီးများဖေဒါဖြင့်ဘယ်လိုစီရင်ရမှန်လားပါဗျာတမန်ငါရှန်ကအပြင်းပစ္စည်းကိုခိုးတဲ့တခိုးမဟုတ်အတွင်းပစ္စည်းဘရင်ရဲ့ဗရမ ्या အုပ်ရှောင်းခေါင်းပေါ်မှာတင်အမြတ်တနိုးထားတဲ့ပစ္စည်းကိုခိုးတဲ့ယောက်ျားမို့မသေးမချင်းခုချက်ချင်းအနာဘဝသားလက်မှာအပ်ပြီးတတ်ထိုက်ကြောင်းပါဗျာရောက်သွားပြီသူစားတာဟင်ကိုသူနေတာပြုံမောင်ကြီးအမလေးဘရင်ပစ္စည်းတွေပါခုမိလို့ခုလုံးလိုက်သွားရပါလိမ့်မယ်တို့ဆောင်းမလေးဖွာရချမျက်ရည်စာလေးနဲ့ဘိုးဘိုးတို့ဟဲ့တငယ်မပါတို့ကိုသူနေတာကိုဘာလုပ်ကြမလို့လဲဘာလို့ရမလဲဘရင်ဗရမ ्या အုပ်ဆောင်ကိုခိုးလို့အခုဘရင်ကတတ်စေဆိုတဲ့အမိန့်တော်ကြီးချထားတယ်မဟုတ်ပါဘူးထင်မလွဲကြပါနဲ့ကျုပ်လင်သားကသူများပေးတဲ့ပစ္စည်းကိုတရွေးသားမှမခိုးဘူးပါဘူးဝါချမ်းတဲ့စိတ်တောင်မယူဘူးပါဘူးအော်ဒီတငယ်မတဲခက်နေဝါချမ်းတဲ့စိတ်ကဘာသုံးဖြစ်လို့တော့ဗရမ ्या အုပ်ဆောင်စုတော့တက်တက်လုံးချမ်းသာနိုင်တဲ့ပစ္စည်းဖို့ခိုးတာပေါ့ဟာမခိုးပါဘူးဘယ်လိုနည်းနဲ့မှမခိုးပါဘူးကိုသူနေတာခိုးများခိုးလေသလားမောင်ရဲ့ကိုသူနေတာခိုးလို့အခုလို့ရာဇိုးပဲကြီးတင်ပြီးတော့ခံရလေသလားနမမောင်မခိုးပါဘူးကွယ်မောင်မခိုးပဲနဲ့တခိုးလို့အဆွဲခံရတာပဲဟမ်နေပါဦးဘူးတို့ဒီပစ္စည်းပဲကတွေ့ကြနေလင်ကဆဲဘောကတွေ့နေလင်ကဆဲဘောကတွေ့လို့အခုဖမ်းလာတယ်ဟင်တန်တော်ကိုသူနေတာတော်လဲဘောကတွေ့ရင်တော်ခိုးလို့သာပေါ့တော်မခိုးမနဲ့ဒီလိုဖမ်းခံရပါမလားဟမ်ကြည်စမ်းတဲလဲရက်စက်တဲ့မိမငါ့ကိုဒင်းကတောင်တခိုးလို့ပြောနေများပြီပြီငါသိပြီလေခုတော့ရှင်မင်းကိုမြင်လို့မိဖုရားလှုပ်ချင်တဲ့မိမငါကတော့မရိပ်မိခဲ့ပါဘူးလှဲဘောကဆင်းပြီးတော့ခြေချင်းလျှောက်မတဲ့အခုတော့လေလှဲဘောကဆင်းပြီးတော့နေခဲ့ဘယင်ကိုမြင်လို့မိဖုရားလှုပ်ချင်တဲ့စိတ်ဓာတ်ကြောင့်ဒီပစ္စည်းငါလှဲဘောရောက်တာသူ့ကြောင့်မိမယုတ်ကြည့်ငါ့ကိုသိအောင်ကြလဲမိမပါလားကိုသူနေတာကျုပ်ကိုထင်မလွဲနဲ့နော်မဟုတ်ဘူးကျုပ်ကိုလာတော့မိပါရဲ့တာမိကလားအတာမိကလားတဲ့ခိုးလှဲဘောကကျုပ်လည်းငါလို့တော့ပြောမိလိုက်ပါရဲ့ဒီပစ္စည်းလှဲဘောရောက်တာကျုပ်နဲ့ဘာမှမဆိုင်ဘူးအဲ့ဒါလို့သူ့ဇာတာလေးပြောနေကြဟဲ့မင်းကြီးများသင်ပြူတော်နဲ့တိုင်းကန်းလှလိထွက်ပြီးတော့အလာမယခုလောက်အချိန်ကြန့်ကြရင်ဖြင့်တိုင်းပြည်ရအဖျားပြားကြီးရွှေနန်းတော်ကြညီလာခံတပွင်ပွဲနှွှဲရအချိန်နောက်ကြလိမ့်မယ်မြန်စီရမင်းကြီးများမြန်စီရညဆိုတော့အာနာပကွက်သားကဓမ္မကြီးကြိုင်လို့စစ်နီတုံးပေါ်မောင်သူ့နှစ်တလေပင်လေးတင်းလို့စင်တော့မယ်မျက်ရည်ကြားတွေကသူ့လင်သားကြည့်ကိုသူ့နှစ်တပြုတ်ပေါင်းကြီးအဲ့ဒါလေးဟုတ်တဲ့ကြတော့မယ်ထင်ပါရဲ့ကိုသူနေတာကျုပ်သစ္စာဆိုပဲကိုသူနေတာရဲ့အိုးနတ်များအပေါင်းနာအကောင်တို့ကျွန်တော်မျိုးမဤလင်သားသည်ငဲရွယ်စီအချိန်ကစပြီးတော့သူများပစ္စည်းဆိုရင်ဝါချမ်းတစိမ့်များမခိုးဘူးပါ
ဘရင်ပစ္စည်းကိုခိုးဖို့ဆိုတာနေသားသာဘယ်တော့မှမခိုးဘူးတဲ့လင်းသားအခုတခိုးဆိုပြီးတော့ဖန်ပြီးတတ်ကြတော့မလို့တဲ့ကျွန်တော်မျိုးမှပြောတဲ့စကားသည်မှန်ကန်သောသစ္စာစကားဖြစ်ပါသည်တို့ပါရဲ့သူတော်ကောင်းတို့နာအပေါင်းတို့ဝိုင်းဝန်းပြီးတော့ကူညီကြပါစောင့်ရှောက်ကြပါကုန်လို့လက်အုပ်ကလေးချီပြီးတော့တိုင်တယ်လိုက်တာပရိသတ်ရေဘယ်ထိအောင်ကြားတော့ဆိုတော့တာဝရိနာတရားထံရောက်သွားပရိသတ်ရေသူ့တရားနေရလူမဲ့ရန်သူမပေါ်ဘူးမောင်သူနှစ်တတ်မလို့သူဇာတာကိုမိဖုရားမြောက်မလို့ကြမ်းနေတဲ့မကောင်းတဲ့ကာမေတုမိစ္ဆာစာရကံကြီးကိုကျူးလွန်တော့မဲ့ပြမရာမင်းကြီးမြင်ရောဒီကိစ္စငါတရားမဆင်းလို့မတော်ပါလားလူပြေကလူယုံမများဒီတိုင်းထားလို့ရှိရင်ဒုက္ခများရကြီးရဲ့ဆိုပြီးတော့တရားမင်းဆင်းလာပြိတ္တတရားဆင်းလာဗလားဆင်းလာပါဗျာတရားဆင်းလာပြီးတော့တရားကကောင်းကင်အယောင်မောင်သူနိတ္တဆင့်နေတော့မော်တင်းတရားမင်းမိတော့မသိဘူးအာနာဘကွယ်သားကခတ်တုတ်ဟဲ့ခေါင်းနဲ့ပြမရာမင်းကြီးကအမိတ်အချမောင်သူနိတ္တစင့်နေတော့မော်တင်ထားတဲ့လေဝင်းကလေးကိုအာနာဘကွယ်သားကဓမ္မကြီးနဲ့တအောင်လှဲပြီးတော့ခုတ်လိုက်တဲ့တခါလေးတိကနေပြတ်သွားလူစားတာလေးဟင်မင်းကကြောင့်လည်းကြပြီချစ်ပါရဲ့မောင်ရဲ့ကိုသူနိတ္တအမလေးဘဝဆုံးရှားပါဝလားကိုသူနိတ္တသေရတာကြောက်ကြောင်သေရတာပဲကိုသူနိတ္တသေပြီမရှိတော့ဘူးတောင်းမျက်နှာကိုကြုံအားရအောင်ကြည့်မယ်ကိုသူနိတ္တရဲ့နဲ့မျက်ရည်ကြားတွေကမျက်နှာအုပ်ထားတဲ့လက်ဝါးကလေးဖွင့်အကြည့်လိုက်အာနာဘကွယ်သားကဆံပင်ကင်ပြီးတော့တခါတည်းဒီလိုမြောက်ကြည့်လိုက်ဟာအာပြောကောင်းမယ်ပြမရာမင်းကြီးကောင်းကြီးဖြစ်နေပြတာဘသူကောင်းကြီးဖြစ်နေဟာဟင်မလေးဟင်သူတာလန့်သွားကိုသူနိတ္တမဟုတ်ပါလားရှင်မင်းကြီးရဲ့ခေါင်းဟင်ကိုသူနိတ္တပဲရောက်နေပါလိမ့်မလို့ကိုသူနိတ္တပဲရောက်နေပါလိမ့်မလို့ကြည့်လိုက်တော့တရားမင်းလူပြောင်းလူလွဲလောက်ထားတယ်မဲတရားလေအတတ်နိုင်တာမြားရင်တော့ချိုတာပေါ့မြားရင်တော့နှုတ်စီလေးပါလေရောရတာကိုတရားတတ်နိုင်နေပရိသတ်ရဲ့လူပြောင်းလူလွဲလှုပ်ထားဟောမောင်သူနိတ္တကဆင်ပြူတော်ပေါ်စွန့်ကြီးဗျာအဲ့ဒီလိုဗျာဒရာမင်းကြီးရဲ့ဆံမင်းအုပ်ဆောင်ကိုင်းလို့ခေါင်းကြီးကိုဟောတယ်လို့မပြီးတော့လေအာနာဘကွက်သားဟေးကိုတော်ကြီးအမလေးကိုကျိုးနေပါဘောလားသူနိတ္တဆိုပြီးတော့ငါတတ်လိုက်တာဗြဟ္မရာမင်းကြီးဖြစ်နေပြီပြေးတာဘေးကမြင်တဲ့လူတွေဘယ်သူမှမငိုဗြဟ္မရာမင်းခေါင်းပြကြီးကင်ပြီးဘယ်သူရင်ငိုတော့ဆိုတော့အာနာဘကွက်သားတယောက်တည်းငိုကိုတော်ကြီးတယောက်တည်းငိုတယ်သူကဘာလို့ငိုတော့ဆိုတော့ငါသည်လူသမစားရတဲ့အာနာဘကွယ်သားငါလူတွေအသာခိုင်းနေတဲ့ဗြဟ္မရာမင်းကြီးမရှိရင်တော့ငါနောက်လူမသက်ရတော့ဘူးလူမသက်ရရင်ငါလူသက်ခငွေမရတော့ဘူးငါကိုကျွေးနေတဲ့ကျေးဇူးရှင်ကြီးသေပြီလို့အမဲသူနေရာနဲ့သူတော့ကျေးဇူးရှင်လို့အခေါ်သားကိုပြိဿရဲ့သေပြီငါကျေးဇူးရှင်ကြီးသေပါဘောလားလို့ဗြဟ္မရာမင်းကြီးအတွက်အာနာဘကွက်သားတယောက်ထဲငို၍ဟောမောင်သူနိတ္တကဆင်ပြူတော်ပေါ်အယောင်အဲ့ဒီကြတော့မှတရားမင်းကကောင်းကင်ကကိုယ်တိုင်ပြရုပ်သေးပေါ်လေတရားနာပိသအဲ့ဒီနာဖြစ်ပြနေပုံရှင်မရင်ကိုငကိုကမှကြည်ကျင်ကြလို့ရောက်လာတဲ့တိုင်းသူပြည်သားလူအများကလည်းဒီညအုံကြွရောက်လာကြဟာဘယ်လိုဖြစ်ကြပါလိမ့်ဟဲ့ဘယင်ကြီးဘယ်မလဲကွာဟာဘယင်မနဲ့တရားမှာတော့အခုဆင်ပြူတော်နဲ့ထွက်လာအမလေးဆင်ပြူတော်မှာဘယင်မဟုတ်ဘူးဗျဟာဟဲ့သေးတာမဟုတ်သေးကရှင်တက်တယ်နဲ့ဘာကောင်ကြီးလို့ဟာတရားမှမသိဘူးရှင်တက်တယ်နဲ့ဘာကောင်ကြီးမှမသိဘူးတဲ့တရားမမြင်ဘူးတော့ခက်သားလားပြည်သားကြီးမင်းအောင်ခင်ဗျားတို့တရားမြင်ဘူးလား
မြင်ဘူးရောပေါ့ဗိုက်ထဲတောင်ခဏခဏထဲတော့ဟိုတရားတော့မြင်ဘူးကြည့်ဟိုမှာအချွန်တက်တွေနဲ့အခုခေတ်လူတွေတရားကိုမမြင်ရတော့ပြီရုပ်ပုံနဲ့မှလာမြင်ရတော့သည်ဟိုတုန်းကတော့လူပြေလူယုံမာတွေပေါ်ရင်တရားမင်းဆင်းပြီးတော့လာခဲ့သည်အခုတော့လည်းတရားကမဆင်းတော့ပြီဆင်းလို့လည်းမဖြစ်တော့ပြီဆင်းရင်လည်းတရားနတ်ပြည်ပြန်ရဖို့မလွယ်ပြီနဲ့ကမဟုတ်ပဲနဲ့နဲ့ကမဟုတ်ပဲဟိုလျှောက်ချင်းရဒီလျှောက်ချင်းရလွယ်မှမလွယ်တော့ပဲကြည့်တရားနာပြည်သားကြီးတရားမင်းကကိုယ်တိုင်ပြ၍အိုးတိုင်းသူပြည်သားလူအများတို့ဗျမရာမင်းဒီသူများရဲ့လင်းရှိမယားကိုပြစ်မှားမလို့မကောင်းတဲ့ကံကြီးကိုသူကြမ်းနေပြီကြံယုံနေမကပြုတ်နေပြီခန္ဓာကိုယ်ကလည်းပြုတ်နေသည်လက်ညှိုးထိုးနေသည်ပါးစပ်ကလည်းတတ်ဟဲ့လို့ခိုင်းနေသည်စိတ်ကလည်းကြမ်းနေသည်ဒါကြောင့်သူသည်မကောင်းတဲ့ကံကိုပြုသဖြင့်သူပြုတ်တဲ့ကံအိုးတိုင်းယူပြည်သားလူများတို့သူသာခံရသည်မကောင်းတဲ့ကံပြုသမျှဒီလိုခံရမယ်ဆိုတာသင်တို့ပဲသတိထားကြကုန်လို့ယခုအဒိဏဒါနသိက္ခာပုဒ်ကိုကျူးလွန်ခြင်းမရှိဗရမ ्या ဥစ္ဆောင်ကိုသူတို့တင်ပြီးသူတို့သခိုးလို့ဆွဆွဲခြင်းများသာဖြစ်သည်တို့ဘာ၍ဗျမရာမင်းကြီးကဲ့သို့ရုပ်မာပါကသင်တို့သည်ကိုပြုတ်တဲ့ကံကိုသာခံရမယ်မောင်သူနိတ္တကဲ့သို့ကောင်းသောကာယကံဝစီကမနောကံမှုတွေပြုပါကယခုကဲ့သို့ဆင်ပြူတော်ပေါ်တင်းပြီးတော့ရှင်မင်းဖြစ်တာကိုကြည့်ကြငါကိုယ်တိုင်အဘိဓိသုံးလောင်းနဲ့မဟဲ့လို့မောင်သူနိတ္တရဲ့မယားလေးသူစားတာကရွှေလဲဆွဲလို့ဆင်ပြူတော်ဥပင်မော်တင်း၍တရားမင်းကိုယ်တိုင်လက်ဆက်၍တိုင်းပြည်ကိုတရားသဖြင့်အုပ်ချုပ်ပါလော့လို့အနှံခဲ့ပါတယ်ဗျာမောင်သူနိတ္တတို့ဘာဖြစ်သွားတာရှင်မင်းဖြစ်သွားပါလားရှင်မင်းဖြစ်သွားပြီနော်ရှင်မင်းဖြစ်သွားတော့ပေးထားတဲ့ဇလန်းနာမည်ကပါတယ်ကိုပြုတ်တဲ့ကံကိုသာခံပေးတဲ့နာမည်နဲ့ကောဇတ်ထုံးနဲ့ကောကြိုက်ကြလားဇတ်ပေါင်းရအောင်ဟဲ့အဲ့ဒီလိုအတိတ်တော်ကိုဆောင်ရွက်ဘုရားကိုတော်မြတ်ကချစ်သားတော်ဒေဝရတိဒီဘဝမှာငါဘုရားကိုတတ်အောင်ကြံစီသည်တတ်ရအောင်ကြံစီသည်မဟုတ်ဟိုဘဝတုန်းကလည်းဒီလိုကြံခဲ့ဘူးတယ်ဟောနောက်ဘဝကတရားမင်းသည်ငါဤသားကြီးရှင်အနုယုတ်တာဖြစ်လာတဲ့ခြေသားတို့နားထောင်ဇပ်ပေါင်းလေး9မိနစ်မကြာဘူးပေးသားကြီးနောက်ဘဝကတရားမင်းကဘာဖြစ်လာတော့ကျွတ်တို့ဖရားလက်ထက်ရှင်အနုယုတ်တာဖြစ်လာတယ်ဟောနောက်ဘဝကမောင်သူနိတ္တကိုတတ်မလို့ကြံရွယ်နေတဲ့တိုင်းပြည်အုပ်ချုပ်သောဗျမရရှင်ဘရင်သည်ယခုငါဖယားကိုတတ်ဖို့ကြံနေတဲ့ဒေဝရဖြစ်လာတဲ့ခြေသားတို့ပြည်သားကြီးဟိုနောက်ဘဝကဗျမရမင်းကြီးကဖယားလက်ထက်ပါလာဖြစ်ဒေဝရဟောနောက်ဘဝကမောင်သူနိတ္တလို့ခေါ်တဲ့မျက်လုံးလှတဲ့ယောက်ျားသည်ခြေသားတို့ယခုငါဖယားဖြစ်လာတဲ့ခြေသားတို့ဟောနောက်ဘဝကမောင်သူနိတ္တရဲ့မယားဖြစ်တဲ့သူဇာတာသည်ယခုယာဟုလမေတော်ဖြစ်လာတဲ့ခြေသားတို့ပြည်သားယာဟုလမေတော်ဆိုတာဘယ်သူတော့ယဉ်ကျေးတာနော်ဘုရားကိုယ်တော်မြတ်အသုံးအနှုံးဘုရားကဒီဘဝမှာငါအဟွာလို့မပြောဘူးယာဟုလမေတော်မဒါကြောင့်ပေါ့ခုခေတ်ကလည်းဘုရားကိုယ်တော်မြတ်သားသမီးတွေဆိုတော့သူတို့ကလည်းအသုံးနှုံးကတစ်မျိုးအမဲသားတို့အဖေပြောနေတာလေသမီးတို့အဖေတဲ့မဲကိုလင်ကိုပြောရမှာပါဒီတချို့ကအရှက်သားမဲတချို့မိန်းမတွေကြတော့တော့တငယ်ချင်းတဲ့ကျွတ်တို့ဘုန်းကြီးတွေလျှောက်တော့ဦးစင်းတို့တကာကြီးတဲ့ဘယ်တော့မှသူ့လင်လို့မပြောဘူးဘုရားကိုယ်တော်မြတ်အသုံးနှုံးကိုသိထားတယ်ဘုရားသားသမီးတွေမှုနဲ့တူပါရဲ့တချို့ကြတော့လေကိုလင်သားနာမည်မခေါ်ဘူးတချို့မိန်းမများထမင်းစားကနီစာလျှောက်တဲ့အတိုင်းပဲဟေးထမင်းစားရအောင်ဟာဘယ်သူမှလည်းမသိဘူးလင်းနာမည်ခေါ်ရမှာအတော်ရှက်တချို့ကြတော့လေတို့အိမ်ကလူကြီးတဲ့တချို့မိန်းမကြတော့လေအရင်မရှိဖျားပြီးတို့အိမ်ကဟာကြီးတဲ့ဘာကြီးမှမသိဘူးအိမ်ကလူကြီးဆိုတော်သေးဟိုအသုံးနှုံးနေပြောပါတယ်ဒါကြောင့်တရားနာပြည်သားကြီးဘုရားကိုယ်တော်မြတ်ကအဲ့ဒါလိုဇတ်တော်ကိုပေါင်းတော်မူသည်ဇတ်ပေါင်းတာတော့သိပြီးကြုတ်ပြန်မေးမယ်အိမ်ကြမပြောတာဖက်ရှိနေမှာဆိုလို့
ရိသတ်ကြီးဟိုခုနှစ်ကပြောခဲ့တဲ့ဇတ်ထုတ်ထဲမှာတရားမင်းကဘာလာဖြစ်ပါလိမ့်မလို့မပီမသဖြေပါနော်ပီပီသသဆိုရင်ဘဲလူတွေနားလဲနေမှာဆိုလို့ရှင်အနုယုတ်တာပါဖယားပရိသတ်ကြီးတရားမင်းကဘာလာဖြစ်တယ်ဗျမရမင်းကြီးကဘာလာဖြစ်တယ်သူဇာတာလေးကဘာလာဖြစ်တယ်ဟုတ်ပြီမောင်သူနှစ်တာလေးကဘာလာဖြစ်တယ်မြတ်စွာဘုရားလာဖြစ်ပါတယ်ဖယားဟုတ်သွားပါလားဟိအဲ့ဒါလို့ဇတ်တော်ကိုပေါင်းလိုက်သောချိန်ခါမှာအတိတ်ဇတ်ကြောင်းကိုနာရတဲ့တန်ဃာတော်အရှင်မြတ်များသည်ဒေသနာဝသနိသောတာပတ္တိဖလာဒီနိလို့ဆိုတော့သောတာပန်တဂရကအနာဂံဟန္နာတွေဖြစ်ကြဘာကြောင့်ဖြစ်သစ္စာဆိုင်သွားတာကိုပိဋကကြီးဘာဆိုင်သွားတာတော့ဘုရားကိုယ်တော်မြတ်အတိတ်ဇတ်ကြောင်းကိုဟောတော်မူနေစဉ်မှာဩပြမရမင်းကြီးသည်သူဇာတာကိုဆွဲလန်းနှစ်သက်ပြီးတော့လင်းရှိမှမသိမရှိမှမသိရှိမှန်းသိတော့လည်းမရှောင်ရှားပဲနဲ့သူဇာတာကိုဆွဲလန်းနှစ်သက်နေတဲ့ကိစ္စသည်လူချင်းရမဲ့ကြီးလို့ဒုက္ခရဲ့အကြောင်းတရားသမှုရိယသစ္စာပါလားထိုသမှုရိယသစ္စာကြီးအကြောင်းခံ၍ပြမရမင်းကြီးသည်အသက်ဆုံးသည့်အထိခံစားသွားရတဲ့အကျိုးတရားသည်ဒုက္ခသစ္စာပါလားထိုသမှုရိယသစ္စာထိုဒုက္ခသစ္စာနှစ်ပါးတို့သည်တကယ်တော့ကြည့်လိုက်တော့မဂ္ဂသစ္စာလို့ခေါ်တဲ့လမ်းကောင်းလမ်းမှန်နိဗ္ဗာန်သို့ရောက်နိုင်တဲ့ခရီးအမှန်ကြီးကိုမလျှောက်ပါကရောက်နိုင်ပြီမဟုတ်ပါလားလို့တမ္မာဒိဋ္ဌိအစသမ္မာတမာရီအစုံမက္ကင်ရှစ်သွယ်နဲ့လမ်းကောင်းလမ်းမှန်ကြီးကိုလျှောက်လိုက်တာဟောနောက်ကဘုရားတပည့်သားတန်ဃာတော်များသည်သောတာပန်တဂရကအနာဂံဟန္နာဖြစ်ကြ၍និရောဓသစ္စာဆိုင်လို့နိဗ္ဗာန်ရသွားကြပါတယ်ဆိုတဲ့ကိုပြုတ်တဲ့ကံကိုသာခံဇလန်းပြီဒီကနေ့ည12နာရီပါပဲဗျာမနေ့ကလည်း12နာရီဒါကြောင့်ဇတ်ထုတ်ကလေးတွေကိုတိုးတိုးစီစီနဲ့လူရင်းအချင်းချုံချုံပြီးတော့နောက်ရက်လဲကျုပ်ဇတ်ထုတ်အသစ်တွေကြီးဟောမှာဖြစ်ပါတယ်ဗျာကဲနောက်ကလိုက်ဆိုကြစမ်းတကဘာလုံးမှာမြတ်တတာချမ်းသာကိုစိတ်မြဲပါစေအလုံးကိုယနေ့ကကြွရောက်လာကြတဲ့တရားနာပိဋကကြီးချမ်းသာကြပါစေအလုံးကိုယနေ့ညကြွရောက်လာကြတဲ့တရားနာပိဋကကြီးကျမ်းမာကြပါစေကုံမလားမေတ္တာပို့တာကြံသေးလားဖြေပါကြံသေးလားဘယ်သူခြံထားသေးလို့မတက်တဲ့လူတွေရောအကုန်ပို့မိအေးလို့လုံးမှစိုးလို့မိအေးမြစ်တာပို့တာ30ပုံချမ်းသာကြပါစေမောင်တုတ်ကြီးအလိုမောင်တုတ်ကြီးကသူနဲ့မတက်ဘူးမတက်တဲ့လူခြံထားမှစိုးလို့ကျုပ်လေဒီတရားဟောလို့ဟောဒီတိတ်ခွေတွေတဲကကျုပ်တရားမေတ္တာဖို့လေးနားထောင်ပြီးတော့ဘကိုးရောက်တော့မအေးဆိုတဲ့မိန်းမကငွေ90လားလှူရှင်ဘုရားတရားကတပည့်တော်မှနဲ့တဲ့လွန်းလို့အတော်အဆင်ပြေသွားတာသူ့ယောက်ျားကမောင်တုတ်ကြီးတဲ့မောင်တုတ်ကြီးနဲ့သူနဲ့ကတခြားစီနေတာဟာဒါတွေထဲပြောနောက်ဒီတိတ်ခွေအဲ့ဒီများရောက်နေအဲ့လေမှန်တာတော့ပြောတာပေါ့လေဒီပြီးတော့မေတ္တာပို့တိုင်းသိချင်းဆိုသူမပါဘူးဘကိုးတော့ကလျှောက်တာအေးကွာမင်းတို့ဒါတွေထုတ်ရင်ဒါလေးတော့ဖြတ်ချင်ဖြတ်ပြလိုက်ကြကွာဒါကြီးရောက်သွားမိအေးရကိစ္စမရှိမောင်တုတ်ကြီးကငါလာတော့ပွားနေခက်တာဟာဒါကြောင့်တရားနာပိဋကကြီးဘယ်သူမှမချမ်းတော့ဘူးချမ်းသေးရဲ့လားဘိုက်ဒါဖြင့်အိမ်ပြန်ပို့ကြပါစို့အတ္တခေဟေပြောသမျှဟောသမျှတွေကသဘောမကြပဲအပြစ်တွေကလည်းချီရင်နေဖုံမုံစိတ်တွေပြစ်ပြအသီးသီးသောမိမိတို့အင်္ဂါဌာနသို့နိဝတ္တန်တုသီခရတာပြန်ကြပြီတော့နိဝတ္တန်တုမေတ္တာရေပခါဖြောင်းလိုက်မယ်ပြစ်ပရာတွေဝေးရကမြန်းစီရောခြေတရာဆွေကလျှမ်းပြီးကိုယ်စိတ်နှဖျားချမ်းသာစွာဖြင့်မှန်စွာမနေပြန်ပါလေတော့ပြောင်းကြစေကုန်သတည်း